ကျွန်တော်စီးပွားရေးလုပ်တဲ့ရည်မဲ့ရည်ရွယ်ချက်ကတော့ကျွန်တော်တစ်ချိန်ကြားလို့ရှိရင်ပေါ့အာကိုကိုကိုအောင်မြင်တဲ့စီးပွားရေးလုပ်ငန်းဖြစ်ခြင်းပေါ့နော်သူများရဲ့မျက်စိထဲမှာမဟုတ်ဘဲနဲ့အဲကော့ကိုတတ်မှတ်ထားတဲ့ဂိုးတွေအဲကော့ကိုတတ်မှတ်ထားတဲ့ပန်းနိုင်တွေရှိရပေါ့နော်တစ်ချိန်ကြားလို့ရှိရင်ကိုကိုတတ်မှတ်ထားတဲ့ပန်းနိုင်တွေဂိုးတွေကိုရောက်ချင်လို့ကျွန်တော်ငယ်ရွယ်နဲ့ဒါစီးပွားရေးလုပ်ဖြစ်တာဖြစ်ပါရောက်လူငယ်ဘဝအချိန်တွေကတော့အခုနပြောဆိုသူများကြောင်းတတ်နေတဲ့အချိန်မှာကျွန်တော်အလုပ်လုပ်နေရဆိုတော့ဟိုသူများရဲ့လူမျိုးတော့နေလေဘက်မှာအပျော်ရှာမျိုးတော့မရှိဘူးဗျာကျွန်တော်ရဲ့အပျော်ရှာတဲ့အချိန်ဆိုတာဥမာသာတငယ်ချင်းနဲ့ဒါကြောင့်ဟိုးသွားတီးသွားတော်တော်လလအချိန်တွေဆိုလို့ရှိရင်ကျွန်တော်ဆိုင်ပိတ်ပြီးမှပေါ့ညာ9နာရီနောက်ပိုင်းမှပဲအပျော်ပါကိစ္စတွေကိုတငယ်ချင်းနဲ့လုပ်ဖြစ်တယ်ပြီးတော့ငွေလေးနဲ့အလုပ်လုပ်တဲ့ရွေချက်ကပေါ့နော်တချိန်ကြောက်လို့ရှိရင်အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်လည်းဖြစ်ကျင်တယ်နောက်ပြီးတော့ကိုယ်စိတ်ထဲမှာ target ထားထားတဲ့ကိုအသက်30ရောက်လို့ရှိရင် network ဘယ်လောက်ဖြစ်ရမလဲအသက်40ရောက်လို့ရှိရင်တော့ကိုယ့်ရဲ့ network ကဘယ်လောက်ဖြစ်ရမလဲဆိုပြီးတော့မှန်းတာလည်းရှိကျွန်တော်အားကြဆိုလို့ရှိရင်ဒူဘိုင်းမှာ billionaire တယောက်ရှိရယ် Sheikh Rosin ဆိုတဲ့တယောက်ရှိရယ်ပေါ့နော်အဲ့ဘက်ကကား trading လို့တာအသက်ကသူက30တစ်နှစ်ပဲရှိသေးတယ်ဗျာသူကလည်း billionaire ပေါ့ကျွန်တော်ငွေလေးနဲ့ချမ်းသာရလို့ဆိုအားကြရယ်ဗျာအာကျွန်တော်နာမည်ကတော့ကောင်းခန့်ပေါ့နော်ကျွန်တော်ကလက်ရှိရွှေဆိုင်လုပ်ငန်းရယ် rubber လုပ်ငန်းနှစ်ခုလုပ်ပါတော့အာကျွန်တော်ရွှေဆိုင်နာမည်ကတော့ပွင့်ဦးရွှေဆိုင်ပေါ့နော်စီဝါရေးလုံးနဲ့ရွေချက်ကကျွန်တော်ငငယ်လေးတွေကဒါအကြီးဆုံးသားလေးဖြစ်တယ်ပေါ့နော်သူများတွေကဟိုငငယ်တော့ဆရာဝန် engineer ဖြစ်ချင်တဲ့အချိန်ပေါ့နော်9တန်း7တန်းတွေကကျွန်တော်အမေကိုအဲမြေခွက်တွေပါလေပေါ့နော်ပေါ်ချောင်းအောင်တွေးလို့ရှိရင်အဲမော်ဝယ်လို့ဆိုပြီးကျွန်တော်စိတ်ဆိုးတယ်ပေါ့နော်အဲသူများတွေကဒါအယုတ်တွေပါလေအဲပူဇာနေတဲ့အချိန်ပေါ့ကျွန်တော်အမေကိုအဲဒီမြေကတော့တန်တယ်ဝယ်ပေးပါညာပေါ့နော်ပြန်မြင်နိုင်တယ်ဆိုပြီးကျွန်တော်ပြောတာပေါ့ဆိုတော့သူများတွေကြောင်းတက်နေတဲ့အချိန်မှာကျွန်တော်စီးပွားရေးလုပ်တာကတော့မဆန်ဘူးပေါ့နော်ဒါကျွန်တော်စီးပွားရေးလုပ်တဲ့ရည်မဲ့ရည်ရွယ်ချက်ကတော့ကျွန်တော်တစ်ချိန်ကြားလို့ရှိရင်ပေါ့အာကိုကိုကိုအောင်မြင်တဲ့စီးပွားရေးလုပ်ငန်းဖြစ်ခြင်းပေါ့နော်သူများရဲ့မျက်စိထဲမှာမဟုတ်ဘဲနဲ့အဲကော့ကိုတတ်မှတ်ထားတဲ့ဂိုးတွေအဲကော့ကိုတတ်မှတ်ထားတဲ့ပန်းနိုင်တွေရှိရပေါ့နော်တစ်ချိန်ကြားလို့ရှိရင်ကိုကိုတတ်မှတ်ထားတဲ့ပန်းနိုင်တွေဂိုးတွေကိုရောက်ချင်လို့ကျွန်တော်ငယ်ရွယ်နဲ့ဒါစီးပွားရေးလုပ်ဖြစ်တာဖြစ်ပါရောစီးပွားရေးကိုငယ်ရွယ်နဲ့လုပ်ချင်ရတဲ့အကြောင်းကတော့အဓိကတော့ကျွန်တော်တို့ဟိုဒီဘက်ခင်မှာကျတော့ဗျာပတ်စံကတော်တော်အရေးပါတယ်ဗောနော်ပတ်စံရှိလို့ရှိလို့ရှိရင်ဒါကိုကိုသုံးယုံမဲမဟုတ်ဘူးကိုပေးခြင်းတဲ့လူတွေကိုလည်းပေးကမ်းလို့ရတယ်တချို့စိတ်သွိုင်းကိုပါဗောနော်အဓိကတော့ကိုဒါပေးကမ်းခြင်းတဲ့လူတွေလည်းပေးကမ်းလို့ရတယ်ကုညီပေးခြင်းတဲ့လူတွေရှိလဲကုညီပေးလို့ရတာဗောနော်ဒါငွေမရှိလို့ရှိရင်ကျတော့ဒီအရာတွေကဒါစိတ်ထဲမှာပဲဖြစ်နေပြီးတော့လက်တွေ့အကောင့်ထဲပေါ်လာမှာမဟုတ်ဘူးအဲ့ဒါကိုကျွန်တော်ကဟိုငငယ်တည်းကခံစားရပါတော့เนาะအဲ့ဒီဟာကိုနားလဲရပေါ့ဆိုတော့ကျွန်တော်အခုစီးပွားရေးလို့တာအသက်ငယ်လို့လည်းမခံစားရအောင်ကိုယ့်ကိုယ်တော်မှာနောက်ကျောင်းမှာဟိုပေါ့စိုးရိမ်နေတည်းရောကျွန်တော်အခုလက်ရှိကဒီဇင်ဘာလ22ရက်ပြည့်ပါပေါ့ဒီနေ့ရိုက်တဲ့ shoot တင်ရပါတော့เนาะကျွန်တော်ကဒီနေ့လည်း photo shoot လုပ်ချင်ဒီလာထဲမှာ photo shoot လုပ်ချင်တာပေါ့เนาะအဲနောက်ပြီးကျွန်တော် photo shoot လုပ်လို့ရှိရင်ကျွန်တော်ကဒီဇိုင်းတွေထက်ကိုယ်နဲ့အသွားပြန်ရှိရလူမျိုးတွေနဲ့ပဲဟိုဘာလုပ်လို့လို့ပေါ့အဲ့လိုလို့ကကြိုက်တဲ့အစွဲအတွဲဒါဒီညီမလေးနှစ်ယောက်နဲ့ photo shoot လုပ်ဖြစ်တယ်ပေါ့เนาะဒီခလေးတယောက်ဆောင်ပေါ့เนาะညီမလေးနှစ်ယောက်အမေရတယ်ကျွန်တော်စီမှာပုံကိုရင်းနေတယ်ရင်းနေတယ်ရွှေတယ်လုံနေကြပေါ့ဆိုတော့ကျွန်တော်တခြားလူတွေထက်စားလို့ရှိရင်ကိုယ့်လူတွေနဲ့ပဲအရောင်းဝယ်လုပ်ချင်တယ်ပေါ့เนาะခုနက photographer ဆိုလို့ရှိရင်သူ့မျိုးတွေကကျွန်တော်စီမှာရွှေဝယ်နေကြပြောဆိုတော့ကျွန်တော်သူများတွေတုံးမဲ့စားကိုအနီးတစ်ဝိုက်ကကိုယ်နဲ့ဆက်ဆက်နေတဲ့လူတွေကိုပဲတုံးပြီးတော့ပဲအလုပ်လုပ်ဖြစ်တာပေါ့idea ကတော့အဓိကပေါ့နော်ရွှေဆိုတာကအခုဒီဘက်ခင်မှာဆိုလို့ရှိရင်ဒါလူငယ်တွေလည်းမှတ်တယ်လူကြီးလည်းမှတ်တယ်ပေါ့နောက်တစ်ခုကဟိုခလေးဝတ်လို့ရှိလို့ရှိရင်လည်းဒါရွှေကအဲသူ့ရဲ့ဂုံကိုပေါ့နော်လူတယောက်ရဲ့ဂုံကိုမြင့်တင်ပေးရဆိုတာကိုပေါ့နော်အဲဒါမြင်စေခြင်းနဲ့ယူရချက်နဲ့ပဲဒီ photo shoot ကိုလုပ်ဖြစ်တာပေါ့အဲလုပ်ငန်းတွေကတော့တိုးတက်လာတယ်ဘယ်လိုတိုးတက်လာလဲဆိုတော့ဗျာကျွန်တော်တို့ဆိုလို့ရှိရင်အရင်တုန်းကဒါအလုပ်လုပ်လို့ရှိရင်ကိုယ့်ကိုပဲလုပ်မယ်ဆိုပြီးစဉ်းစားထားပါဘောနော်အခုလုံးလုံးရင်တိလာတာဘာတိလာတာလဲဆိုတော့ကျွန်တော်တို့လူတယောက်ရေလုံနိုင်ဆွဲမှာကျတော့အကန့်အသတ်ရှိတယ်ဗျာဆိုတော့ကျွန်တော်တို့အခုဒါ online မှာဆိုလို့ရှိရင်ကျွန်တော်တို့ဝန်ထမ်းတွေ၄-၅ယောက်ထပ်ခန့်ထားတယ်ပြီးတော့သူတို့ဆိုဂိုးတွေစေတာကတ်တွေကျွန်တော်တို့ချမှတ်ပေးတယ်အဲနောက်တစ်ခုကဟိုအဲ့လိုဆိုတော့သူတို့ရဲ့ marketing ဒီ post တွေပေါ့နော် post တွေမြင်ပြီးဆိုင်အောင်လာတဲ့လူတွေကိုမြများဆဆာကြည့်စေခြင်းနဲ့ဟိုစုံစုံလင်လင်ရွေးချယ်ဝယ်ယူစေခြင်းနဲ့ပေါ့နော်အဲ့ဒီရွေချယ်ချက်နဲ့ကျွန်တော်တို့ဆိုင်အောင်လဲချဲ့ဖို့ဟိုပို့ပြီးတော့ချဲ့ထွင်ဖို့လဲစူးစမ်းနေရကျွန်တော်ဆိုင်အောင်လဲဟိုတနည်းနေလို့ရှိရင်အနေထားဘလောက်ဟို6လလောက်ဆိုလို့ရှိရင်အနေထားဘလောက်ဆိုပြီးတော့ကျွန်တော်တို့ချဲ့ထွင်ဖို့ကျွန်တော်တို့ goal တွေလဲချမှတ်ထားတယ်အဲ့ဒီတိုင်းလဲအရင်ဒုံးတွေကတော့ထိရပေါ့နော်အခုလက်ရှိထိလဲအဲ့ဟာတွေပြည့်မိနေရပေါ့အခောက်ရွှေကတော့အဲ့ကျွန်တော်တို့ကသူများကြီးလိုတော့ install ကိုပိတ်တာလိုက်ထားပြီးတော့မရအောင်ဒါမဲ့ကျွန်တော်တို့ဆိုင်မှာပေါ့နော်ကျွန်တော်ကပြင်ပရွှေလဲပေါက်စေးတိုင်းဝယ်တဲ့ခါကျတော့ကျွန်တော်တို့ကိုရွှေရောပြင်ပရွှေရောဆိုဆိုင်က return လာဆိုလို့ရှိရင်ကျွန်တော်တို့တပတ်ကိုတစ်ခေါက်လောက်အခောက်ချစ်တယ်အခောက်ချစ်လို့ရှိရင်ရွှေရအလေးချိန်
6ကျက်10ကျက်15ကျက်20တာအဲ့လိုထွက်တယ်ပေါ့အဲ့လိုထွက်တဲ့အခါမှာကျွန်တော်ကဟိုပြန်ဟိုအခောက်ချွတ်တာဆိုကျွန်တော်အကယ်ဒမီတို့ဘာတန်းနဲ့ချွတ်တယ်ဗျာချွတ်လို့ရှိရင်ကျွန်တော်ကက်စတမာတွေကိုတစ်ချက်ကိုကျွန်တော်ကတက်တောင်းပေါ့နော်တကယ်မျိုးတွေကဈေးကွက်ပေါက်စီးတဲ့တက်တောင်းအမြဲယူပြီးတော့ကျွန်တော်အယောင်းဝယ်လုပ်တယ်အဘာလို့အဲ့လိုအယောင်းဝယ်လုပ်ရတာဆိုလို့ရှိရင်ဗျာကျွန်တော်ရက်ကွက်ကကျွန်တော်မျိုးတွေနဲ့တားဝယ်တခါကျလို့ရှိရင်ကိုရောင်းပြီးမှဟို order တားတက်လာမျိုးရှိတယ်အဲ့ခါဆိုလို့ရှိရင်ကျတော့ကျွန်တော်ပရင်ဆီယာတယောက်တော့၎င်းကိုရိုင်းတော့၎င်းအခောက်သွားဝယ်ရပါတော့အဲအဓိကအဲ့ cost တွေကိုကာမီရုံလဲပါတယ်ဟိုပြီးတော့ဈေးအတက်ကြအခုကာလာရေကြောင့်အရင်မငိမ့်တဲ့ခါကျတော့ကျွန်တော်ကအခောက်တစ်ချက်ကိုတော့ပုံမှန်မျိုးတဲ့ဈေးတက်တော့ကျွန်တော်ကတသောင်းယူပြီးတော့အယောင်းဝယ်တော့ပါတယ်ဟုတ်အဲအခုကအဲ့တော့တဆိုင်နဲ့ဆိုင်နဲ့မတူဘူးဗျတချို့ဆိုင်တွေကြားလို့ရှိရင်ကျတော့ဟိုလူကတော့ဆိုင်တဆိုင်ကယုံကြည်မှုပြတ်ပြားသွားလို့ရှိရင်ကျတော့ရောင်းတဲ့လူကတားများမှာဗျအဲဟိုဈေးနဲ့တာအတက်ကြဖြစ်နေတဲ့အချိန်မျိုးပေါ့နော်ဈေးအရင်တက်တယ်ဘာဟိုမှာဈေးကွက်ခရဲဖြစ်နေတဲ့အခါကြီးဆိုလို့ရှိရင်တော့လူတွေရွှေသားဝယ်ကြတယ်ကျွန်တော်ဆိုင်ရကြတော့အခုနကကက်စတမာတွေကျွန်တော်အဆင်ပြောင်းလုပ်ပေးရဗျာဟိုကျွန်တော်စီကိုရွှေလာဝယ်လို့ရှိရင်လူ၁၀ယောက်ဆို၈ယောက်လောက်ကအယောင်းဝယ်ဖြစ်အောင်အဲလာယောင်းလို့ရှိရင်လည်းလူ၁၀ယောက်ဆို၈ယောက်လောက်အယောင်းဝယ်ဖြစ်ရမှာပေါ့နော်အဲ့လိုတာဂက်ထားဖြစ်တဲ့အတွက်ကျွန်တော်ကကြတော့အယောင်းဝယ်ရောကျွန်တော်ဆိုင်ရတော့ balance ဖြစ်ရတယ်ဗျာဟိုအဲ့လိုညီအောင်လဲထိမ့်သိမ့်တယ်ပေါ့နော်ရွှေဆိုင်တဆိုင်ကလာယောင်းတာများတာလည်းမကောင်းဘူးလာဝယ်တာများတာလည်းမကောင်းဘူးပေါ့နော်ဒါကโอ้ဈေးကွက်နဲ့မဆိုင်ဘောเนาะသူရဲ့ sign ရဲ့ image နဲ့သူရဲ့ audience နဲ့ပဲဆိုင်တာဗောအယောင်းများလားအဝယ်များလားဆိုတော့ကျွန်တော်ဆိုင်ရတော့ဟို balance ဖြစ်တယ်ဗောလာလာအယောင်းဝယ်နှုံးနေရအဓိကတော့ကျွန်တော်အဖေနဲ့အမေကဗောเนาะ1998ခုနှစ်ထဲကတမိုင်းဈေးထဲမှာရွှေဆိုင်ဖွင့်တာဗောဆိုတော့ကျွန်တော်အနေနဲ့ရွှေဆိုင်လောကထဲဝင်ရအောင်အရင်ကတော့မခက်ဘူးဒါပေမဲ့ကျွန်တော်ရွှေဆိုင်ဆောက်လုပ်တဲ့ချိန်ကအသက်16နှစ်ပဲရှိသေးရဆိုတော့ဟိုဆိုင်ဆောက်လုပ်တော့ကျွန်တော်ဈေးဘက်တွက်တက်တည်ရဗောเนาะဈေးဘက်တွက်တက်တည်ရဒါတဖြည်းဖြည်းနဲ့လုံရင်းကိုင်းနေမှာရွှေအရေးကြီးတာတွေအမှားနေပဲတိမ်သွားပါဗျာကျွန်တော်တို့လည်းအမှန်တမ်းပြောလို့ရှိရင်ဟိုရွှေအတုတွေခံမှုတယ်ဗျာခံမှုလဲဆိုအပြင်ရွှေလာရောင်းတဲ့နေရာမှာတိတ်ချမစစ်မိလိုက်တာတွေပါပဲပေါ့အဲ့တော့ကို့အမှားနေပဲတဖြည်းဖြည်းတိမ်ယူရင်းနဲ့ကျွမ်းသွားတာပေါ့နော်ရွှေဆိုတာကအမှန်တမ်းပြောလို့ရှိရင်စောက်ဖတ်ပြီးတော့တက်တဲ့အရာမဟုတ်ဘူးဗျာတိတ်ချကိုယ်တိုင်ဝင်လို့ပြီးမှဟိုအမှားတွေကနေပဲတိမ်ယူပြီးတော့သွားရတဲ့အရာမျိုးပေါ့ဟုတ်ရွှေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ကျွန်တော်လွန်ခဲ့တဲ့၄နှစ်ကပေါ့နော်လွန်ခဲ့တဲ့၄နှစ်ကကျွန်တော်ထက်ရွှေကို380ကျော်လောက်ခံဘူးရဲ့အဲ့တော့ဆိုရင်အတက်ကဆိုင်ရလဲစဖွင့်တာသားဗျအတက်ကလည်း18လောက်ပဲရှိသေး18တောင်မပြည့်သေးဘူးဆိုတော့ညာဘက်ထိတော့အိပ်မရဘူးတော့ပြီးတော့အခုဟိုတိတ်မကြသေးဘူးလွန်ခဲ့3-4လကဆိုလို့ရှိလဲကျွန်တော်ရန်သူမျိုး5ပါးကြောင့်3-3ကျော်လောက်ဆုံးရှုံးနေပေါ့အဲ့ဆုံးရှုံးနေမှာဘာပါလဲဆိုတော့ကျွန်တော်စီမှာယုံကြည်လို့လာပြီးအထားရဲ့ရွှေတွေလည်းပါတယ်ပေါ့နော်လာပြီးတော့အထားရွှေလည်းပါတယ်ဆိုတော့အဲ့ရွှေတွေကကျွန်တော်တက်ဆိုင်ရဌာနကနေပြီးတော့ဒါရန်သူမျိုး5ပါးကြောင့်ဆိုပြီးတော့အဲတချို့ဆိုင်တွေဆိုလို့ရှိရင်ပြန်ရောက်ချင်းမှရောပါဗျာအဲသူတို့ကကျွန်တော်စီမှာထားရတဲ့ customer ဆိုတချို့10သိန်းတန်တဲ့ဟာကိုလာထားတာဆိုတော့9သိန်း8သိန်းယူကြရဗျာဆိုတော့ကျွန်တော်ကဟို customer တွေကိုကျွန်တော်ကဟို80ရာခိုင်နှုန်းပေးပြီးသားဗျာသူတို့ရွှေအမောင်းရဲ့80ရာခိုင်နှုန်းပေးပြီးသားဒါပေမဲ့ရန်သူမျိုး5ပါးကြောင့်ဆုံးရှုံးတော့သူတို့ဟိုကျွန်တော်ကအပြည့်ဝဆုံးရှုံးတော့ဗျာသူတို့က30ရာခိုင်နှုန်းဆုံးရှုံးတယ်သဘောတရားသူ့ကြောင့်ကျွန်တော်80ရာခိုင်နှုန်းပေးပြီးသားဗျာပစ္စည်းတန်ဝယ်80ရာခိုင်နှုန်းကိုကျွန်တော်ကငွေချီးပြီးသားအဲဒါပေမဲ့အဲ့ပစ္စည်းကပပျောက်သွားတော့ကျွန်တော်ကအပြည့်ဝဆုံးရှုံးတာပေါ့နော်။ဘာလို့ဟိုဘက်ကလည်းဆုံးရှုံးတယ်၊ဒီရွှေလည်းဆုံးရှုံးတယ်ပေါ့။ဒါပေမဲ့ဟိုကျွန်တော်ကက်စတမာတွေမနစ်နာစေချင်လို့ပေါ့နော်။ကျွန်တော်အိတ်ဆိုင်ပြီးတော့သူတို့30ရာခိုင်နှုန်းပေါ့။ဟိုသဘောတရား10သိန်းတန်ကို9သိန်းယူထားပြီမဲ့ကျွန်တော်က10သိန်းတော့အပြည့်ဝပြန်ပြီးတော့ယော်ပေးတယ်။အဲသူ9သိန်းနဲ့9သိန်းကျွန်တော်ပေးကျွန်တော်10သိန်းတန်ကိုသူ့ကိုဒီတိုင်းပဲပြန်ပြီးတော့အပ်ပေးတယ်ဗျာ။အဲသူပစ္စည်းကကျွန်တော်ပြောသဘောပေါက်လာမယ်။သူပစ္စည်းက10သိန်းနဲ့ကျွန်တော်စီထားထားတယ်ကျွန်တော်သူ9သိန်းပေးတာ။အဲ့ဒါပဲရန်သူမျိုး5ပါးကြောင့်ဆုံးရှုံးသွားတယ်ဆိုရင်တောင်တန်ဆိုင်ကပြန်မပေးဘူးလေ10သိန်းနဲ့9သိန်းပေးပြီသားဒါပေမဲ့ကျွန်တော်ကဆုံးရှုံးသွားတာတော့မှသူ9သိန်းနဲ့ဟိုကျွန်တော်3သိန်းဖြည့်ပြီးတော့အဲ့ဟောအထည်တိုင်း10သိန်းသုံးပြလုပ်ပေးတာဒါပေမဲ့သူစီကကျွန်တော်9သိန်းယူပြီးတော့ပဲသူ10သိန်းနဲ့ပြန်ပြီးပေးအဲ့လိုမျိုးပေါ့နော်အဓိကတော့ customer မနစ်နာစေချင်လို့ပေါ့တော့မှအရွှေကတော့အမှန်တမ်းပြောလို့ရှိရင်တော့ကျွန်တော်ကရွှေကအခုကျွန်တော်2ဆိုင်ရှိပြီသားဆိုတော့နောက်ထပ်တစ်ဆိုင်ဖွင့်မှာပေါ့နော်နောက်ထပ်တစ်ဆိုင်နောက်နှစ်ထဲမှာပဲနောက်နှစ်ထဲမှာဖွင့်ဖို့တော့ရည်ရွယ်ထားပြီအခုဒီနှစ်ဆိုလေကိုဒီဆိုင်နှစ်ကိုလည်းကျွန်တော်တေချာချဲ့ထွင်နေရပါတော့အဲအဲဆိုင်3ဆိုင်ဖွင့်ပွားရင်တော့ကျွန်တော်ကအဲ့ဒါရော management နဲ့ပဲဆိုင်3ဆိုင်အောင်ပဲအပြည့်ကောင်းကောင်းမွန်မွန်နဲ့ကြီးတစ်ထက်ကြီးအောင်လုပ်မယ်ပေါ့ဆိုင်ခွင့်ထက်မဖွင့်တော့ဘူးအဲ rubber လုပ်ငန်းတွေ construction လုပ်ငန်းတွေကိုတိုးချဲ့ပြီးတော့လုပ်ကြိမ်သွားမှာပေါ့နော်လူငယ်ဘောအချိန်ကြီးရကြတော့ခုနပြောဆိုသူများကြောင်းတက်နေတဲ့အချိန်မှာကျွန်တော်အလုပ်လုပ်နေရဆိုတော့ဟိုသူများရဲ့လိုမျိုးတော့နေ့လေဘက်မှာအပျော်ရှာမျိုးတော့မရှိဘူးဗျာကျွန်တော်ရဲ့အပျော်ရှာတဲ့အချိန်ဆိုတာဥမာသာတငငကြီးနဲ့ဒါကြောင့်ဟိုးသွားတီးသွားတော်တော်လာလာအချိန်တွေဆိုလို့ရှိရင်ကျွန်တော်ဆိုင်ပိတ်ပြီးမှပေါ့ညောင်းအများ9နိုင်နောက်ပိုင်းမှပဲအပျော်ပါကိစ္စတွေကိုတငငကြီးနဲ့လုပ်ဖြစ်တယ်။နေ့လည်ပတ်ကြလို့ရှိရင်ကျွန်တော်ကရွှေအယောင်းဝယ်ကိစ္စတွေအဲပ
ီးတော့ခုနဘရာဘာဂျန်ဖြစ်တော့အလုတ်နင်းလည်းပဲဆိုလို့ရှိရင်တော့တွားရင်လာရင်တော့မှကျွန်တော်တို့အလုတ်ကိစ္စပဲအဓိကလုဖြစ်တာပေါ့နော်ဟိုပျော်ပါကိစ္စတော့ကျွန်တော်ကညာဖက်လောက်မှပဲအဓိကထားလုဖြစ်တယ်ပြီးတော့ငွေလေးနဲ့အလုတ်လုတဲ့ယူရချက်ကပေါ့နော်တချင်ကြလို့ရှိရင်အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်လည်းဖြစ်နေတယ်နောက်ပြီးတော့ကိုယ်စိတ်ထဲမှာတာဂက်ထားထားတဲ့အဲကိုအသက်30ရောက်လို့ရှိရင် network ဘယ်လောက်ဖြစ်ရမလဲအသက်40ရောက်လို့ရှိရင်တော့ကိုယ့်ရဲ့ network ကဘယ်လောက်ဖြစ်ရမလဲဆိုပြီးတော့မှန်းတာလည်းရှိတယ်။တခါကျတော့ delivery ပဲကျွန်တော်စီမှာကျတော့အခုက customer အစ်စ်တွေအများကြီးရအများကြီးရတော့ delivery တရင်ရရှိပို့ရမယ့်ကိစ္စတွေမှာကျတော့ဒဇိန်းနဲ့ထည့်ပေးဖို့ကအဆင်မပြေဘူးပေါ့အဆင်မပြေတဲ့အခါအဲ့လိုခါတွေတော့ကျွန်တော်ကနေ့လည်ပဲသွားပို့တယ်နောက်တစ်ခါကိုယ့်စီမှာအခောက်ကဆယ်သားလိုက်ပို့နေတာရှိတယ်ပို့နေလို့ရှိရင်ဈေးကွက်ထဲမှာကိုယ်ငွေလိုနေရဲ့လက်ထဲမှာရွှေအခောက်ကလည်းဆယ်သားလိုက်ပို့နေလို့ရှိရင်ဈေးကွက်ထဲမှာตั๋วไปอย่างเว้ยหลุดตาမျိုးတော့ရှိတာဗောနော်နေလည်းပဲตั๋วလို့ရှိရင်အဲ့လိုကိစ္စနေပဲအตั๋วလာလို့တယ်အပျော်ပါတော့ညာဘက်မှာရှာတယ်ဗောနော်စီးပွားရေးမှာအဲ့တော့ရှိရယ်အဲ့တော့ဆိုရင်ကျွန်တော်ဟာဂျူကျွန်တော်ငွေတော့ဆိုငွေတော့ business ယူတော့ဗျာအမှန်တမ်းပြောလို့ရှိရင် presentation နေလို့လို့ရှိလဲသူများဟိုចောင်းမှာ presentation တစ်ခုတင်ပြရမယ်ဆိုကျွန်တော်စီးပွားရေးနဲ့ပတ်သက်တဲ့ဟာကိုပဲလုပ်တယ်ဗောနော်အဲ့ဟိုဟာဗောဆယ်နှစ်ပြီလောက်ထဲကကျွန်တော်အားကြဆိုလို့ရှိရင်ဒူဘိုင်းမှာ billionaire တယောက်ရှိရယ် Seeking Rosin ဆိုရယ်တယောက်ရှိပါတော့အဲ့ဘက်ကကား trading လို့ trading လို့တာအတက်ကသူက30တနှစ်ပဲရှိသေးရောသူကလည်း billion ပါကျွန်တော်ငွေငွေလေးနဲ့ချမ်းသာရလို့ဆိုအားကြရောအဲ့လိုမျိုးပါတော့အတက်ကြီးမှချမ်းသာရင်တော့ဘာမှ3အဲ့ဒီပုံမှာခံစားခွင့်မရှိဘူးငွေလေးနဲ့ချမ်းသာလို့ရှိရင်တော့ခံစားခွင့်ရှိတယ်အတက်ကြီးမှအလုပ်မလုပ်ချင်ဘူးကျွန်တော်ဆိုလို့ရှိရင်အတက်40လောက်ဆိုရင် retirement plan ထင်စဉ်းစားရအောင်နော်အဲ့လိုမျိုးအဓိကတော့ကျွန်တော်ကငွေတွေကလည်းကားယူတာပေါ့ကားယူတော့ YouTube မှာ car vlog ကြီးတယ် car vlog ကြီးတော့ตัวละลุงเหงซอตุ๊ดตังเงินจีนเนี่ยละลุงเหงเว้ยโดยเฉพาะตัวตะเทดาဖြစ်နေตุ๊ดตังเงินจีนน่ะลุงเหงเว้ยสรแล้วไอ้คาร์ฟลอมาดีเว้ยอ่ะปาล่ะวะปาล่ะดีเว้ยยังแฮนด์เบลဖြစ်တယ်วะตัวลงอ่ะลุงเหงดีไดมั้ยป้อมแม่ลุงเหงเตี่ยวลุงเหงเว้ยเปียอะตังเงินจีนเนี่ยตั้วๆลาๆเว้ยวะเนาะอันเนี่ยตุ๊ดไอ้จนวล็อกเกอร์วะโมวล็อกสรคาร์ฟลอเอาได้ดูอ่ะตุ๊ดบิลเลียนเนอร์สรပြောတော့แมนชั่นขอจนวอ่ะไอ้ตุ๊ดเนมเนี่ยจนวกูเกมมาเสิร์ชลงကြီးอ่ะวะตัวคาร์เทรดลงเลยเว้ยตัวตู้เยชูเน่ဖြစ်တဲ့အရာက तू ကဘလောက်ဈေးကြီးရဲ့ကားမဆိုဘူး तू က minute 20အတွင်းမှာ तू ကဝယ်ပြီးမှာလား तू ကဒူဘိုင်းမှာလက်ရှိနေရပါတော့ဈေးဘလောက်ပဲကြီးကြီးစိုက်တဲ့ကားကိုပြော तू က minute 20အတွင်းမှာအပြီးဝယ်ပြီးမှာလားသူ့ရဲ့လုပ်ငန်းရဲ့ unit ဖြစ်တဲ့ point ပေါ့အမှန်တမ်းပြောလို့ရှိရင်တော့တခါကြလို့ရှိရင်လည်းပြင်းဟိုအလုံးမလုံးချင်ဘူးအဲ့လိုမျိုးပြင်းတဲ့အပိုင်းရှိရပြတခါကြလို့ရှိရင်လည်းဟိုအလုပ်ထဲမှာလည်းမနေချင်အပြင်မှာသွားပြီးတော့တငငချင်းနဲ့ရှောက်သွားချင်တဲ့အပိုင်းရှိရတာအဲ့လိုမျိုးဖြစ်တဲ့အခါကြီးဆိုလို့ရှိရင်တော့ဟိုကျွန်တော်အရင်ကရင်မှန်းချက်ကအဲအတက်ဘလောက်ရောက်လဲဘယ်လိုဖြစ်ရမလဲအဲတလားရဲ့ဂိုးကိုဘယ်လိုထိအောင်လုပ်ရမလဲဆိုတော့အရင်ကအဲ့လိုအခိုင်မှချထားပြီးသားဆိုတော့ဟိုပြင်းနေလို့ရှိရင်တော့မှစိတ်ကလေအဲဒါကိုဖြစ်ကိုဖြစ်အောင်လုပ်မယ်ဆိုရယ်စိတ်ရှိရယ်ပေါ့အဲ့လိုဆိုပြင်းလို့ရှိရင်တော့မှကျွန်တော်ကထိုင်မနေနဲ့ဘဲနေပေါ့နော်ခေါင်းမှာပေါ်တဲ့ဟာကိုအရင်ဆုံးထားလုပ်လိုက်တာပေါ့နော်အဲဆိုတော့အဲ့လိုနေပဲဟိုနေအစားပြင်းနေလို့ရှိရင်တော့မှတဖြည်းဖြည်းနဲ့အတစ်ဖြစ်သွားပေါ့ဟိုအောင်မြင်တဲ့စီးပွားရေးသမားနမေခေါ်ပါတော့နော်အဲဒုတိယဥစ္စာရောပါပေါ့နော်အဲ့လိုမျိုးစရတော့ရှိရပါတငယ်ချင်းတွေအဲထိုင်လို့ရှိရင်ပေါ့နော်အဲတခါကြလို့ရှိရင်အပြင်သွားရောပါလို့ဆိုလို့ရှိရင်အဲခုတည်းကဆိုတော့တငယ်တယောက်လာခေါ်ရပြအပြင်သွားမှာဆိုတော့အဲလမ်းလျှောက်မယ်ဆိုစိတ်ပြေလက်ပြောက်ဖို့ဆိုတော့အဲဘာညာပေါ့ဗျာဟိုမင်းတသိဆိုတော့ဘာညာအဲ့လိုမျိုးတော့စရတော့ရှိရောအနာကနဲ့ပတ်သက်ပြီးရောဆိုလို့ရှိရင်အာမကျွန်တော်ကကျွန်တော်ငါးလပိုင်းနောက်ပိုင်းဆိုင်မထိုင်ဘူးဆိုပြီးတော့ကိုယ့်ကိုကြီးရွယ်ထားဆိုတော့ကျွန်တော်ရွှေဆိုတော့တန်မိုးကြီးရဲ့လက်ဝတ်ရင်တာဆိုတော့ကျွန်တော်ကဒဇိန်းတွေကိုပေးပြီးတော့မထိတွေ့စေချင်ဘူးပေါ့နော်ကိုယ့်ရဲ့ဝန်ထမ်းနေရာမှာအဲ့တော့ကျွန်တော်အမေဇာတိကနေပြီးတော့ဇာတိကနေပြီးတော့ဝန်ထမ်းကောက်မလေးနှစ်ယောက်ဟိုခေါ်လာတာပေါ့နော်အခုရှာခိုင်းတာပေါ့ဦးလေးနဲ့တော့ရှာခိုင်းတာလေအဲနောက်တစ်ခါအခုကဟိုအွန်လိုင်းမှာလည်းနေဝေးကအော်ဒါထိုင်လဲများလာတယ်ပြီးတော့နိုင်ငံခြားကနေပြီးတော့လည်းကိုယ့်စီမှာမှားရဲလူတွေကတဖြည်းဖြည်းများလာအော်ဒါတွေကလိုက်မနိုင်ဘူးအခုဆိုလို့ရှိရင်ကျွန်တော်စီမှာအော်ဒါကျန်နေဟာ30ကျော်ရှိရပြပထမဘုတ်တေးနဲ့လုံးမယ်ဆိုပြီးတော့အော်ဒါမှတ်မလို့ကြီးတာအခုအိတ်ဘုတ်ကမဆန့်တော့မဆန့်တော့အခုကျွန်တော်ဒီနေ့ဝင်တဲ့အမ်ဗရင်ဆာနှစ်ယောက်ကိုကျွန်တော်အလုပ်ခေါ်စာတင်ထားတယ်ဟိုလိုအပ်လို့ပေါ့အဲဟုတ်တယ်အဲ့ဟာဘယ်လိုလဲဆိုတော့ကျွန်တော်ကိုယ်အသက်30လောက်ပဲတတ်မှတ်ထားပါဗျာအမှန်တိုင်းပြောလို့ရှိရင်ဘာလို့လဲဆိုတော့ကျွန်တော်ဆိုင်မှာရွှေလာဝဲလူဆိုရင်28နဲ့29နှစ်လောက်ကလူဆိုကျွန်တော်ကိုကြီးလို့ပဲခေါ်ကြအများတော်အဖြစ်အဲ့အပေါ်မှာကျွန်တော်ကဘယ်တော့မှတော့ဖြည့်ရှင်းချက်မပေးဘူးဗျာကို29 28လောက်ကိုကျွန်တော်ကညီလေးညီမလေးပဲအဲ့လိုမျိုးပဲခေါ်ဖြစ်တယ်ပေါ့နော်ကိုတငယ်ချင်းနဲ့ personal တည့်ရဲ့လူတွေနဲ့တာလေးအသက်ရွယ်တည့်ရဲ့လူတွေနဲ့တာအကိုရင်းညီကြီးကွတ်တီးခေါ်ဖြစ်တာပေါ့ဒါမဲ့ဟိုလုပ်ငန်းရတည့်ရဲ့လူဆိုရင်28 29လို့ဆိုရင်ကျွန်တော်ကညီရင်ညီမရေလောက်ပဲခေါ်ဖြစ်တယ်ပေါ့နော်အသက်40ကျော်40ဝန်းကျင်ဆိုအကိုရင်းမတွေပဲခေါ်ဖြစ်တာပေါ့ဒါကဟိုကျွန်တော်ရဲ့ဆင်အထက်တန်းပြီးတော့ဖြတ်တန်းလာတဲ့ဘဝနဲ့လည်းဆိုင်တာပေါ့နော်ကျွန်တော်ဆိုင်နေပြီးကစားဒီ online မှာ trading တခု
စလို့သေးတယ်အဲ့တုန်းကဆိုလည်းကျွန်တော်၃လတော့သင်တန်းသွားတက်တာပေါ့အဲ့မှဆိုရင်အငယ်ဆုံးကကျွန်တော်16နှစ်ဗျာအငယ်ဆုံးက26နှစ်ပြောချင်တာအငယ်ဆုံးကကျွန်တော်ထက်ကျွန်တော်မဝင်ငယ်တော့အငယ်ဆုံးကကျွန်တော်ထက်10နှစ်ကြီးတယ်ဗျာအဲသဘောတရားကျွန်တော်လူကြီးနဲ့အိန္ဒိယထိတွေ့တာဆိုတော့လေလည်းမျိုးရှိရရှိကိုဘွားကိုတော့မှန်တယ်ပြောရင်မကြည်နိုင်သေးဘူးဗျာကိုချမှတ်ထားတဲ့ဂိုးတွေနဲ့ထိတယ်ဒါပေမဲ့ဟိုအပြည့်အဝကမရောက်သေးဘူးပေါ့နော်အဲကိုကကိုကိုရီမန်ထားတဲ့ဘွားတခုရှိရပါတော့အဲ့အပေါ်မှာတော့အပြေဝမရောက်သေးဘူးဒါပေမဲ့အခုလက်ရှိတော့ကိုခိုးလေးတိတိလေးချနေရပါတော့အဲ့အပေါ်မှာဒီလားတော့ဘယ်လောက်ဒီလားတော့ဘယ်လောက်အဲ့ရောပုံမှန်ထိနေတယ်ဒါပေမဲ့လက်ရှိဘွားတော့အရင်ကြီးတော့ပြပြဘွားတော့ဂျင်းနှမှုတော့မရှိသေးဘူးဆိုတော့ကျွန်တော်တို့ဆိုင်မှာကျွန်တော်ကပြင်းမရွှေလဲကျွန်တော်ပေါက်စည်းအတိုင်းအယောင်းဝဲလောက်တာပါတော့ဟိုပြင်းမရွှေဝဲနေရမှာဆိုလို့ရှိရင်ကျွန်တော်ကဒါဂိတ်ဘူးဆိုပြီးတော့အလေးချိန်တက်တက်မနှုတ်ဘူးရွှေရှိပေါက်စည်းအတိုင်းအပြေဝပေးဝဲတယ်ဒါပေမဲ့လာရောက်တဲ့ခါမှာပေါင်းချတမမို့လို့ရှိရင်မှတ်ပုံနေရတော့ဟိုယူလာပေးရမယ်ပေါ့နော်တခခုပါလို့ရှိရင်တော့လုံလောက်ပြီပေါ့နော်အဲပြီးလို့ရှိရင်ရွှေရွှေရှိပေါက်သေးပေးဝယ်နေရမှာကျွန်တော်ကတစ်ချက်သားကို3000နဲ့5000ပဲဟိုပြင်ပရှူအမျက်ယူပြီးတော့ပဲဝယ်ပေးရပေါ့နော်အော်ထီးကတော့ပြောမယ်ဆိုလို့ရှိရင်ကျွန်တော်ကဒီအနည်းတစ်ဝက်ကလူတွေလည်းကျွန်တော်ပြန်ပြီးတော့ဟိုပြန်ပြီးတော့ကိုယ့်ရဲ့အမျက်တွေတွေကပြန်ပြီးတော့စွန့်ကျဲရပါပေါ့နော်အဲ့လိုပဲပြောရမယ်ထင်တယ်ပြန်စွန့်ကျဲရမျိုးရှိရပြအခုဆိုလို့ရှိရင်တနေ့ပြီးနှစ်နှစ်လို့လေဂါလီစီယာတွေကိုကျွန်တော်အရင်နှစ်ကထီးအလက်90ကျွန်တော်ပေးထားတယ်ပြီးတော့ဒီနှစ်ဆိုလို့ရှိတယ်ကျွန်တော်ဟိုမင်းနဲ့ဂျွန်မှာထီးလက်20ပေးမယ်လို့ပြောတာအဲမနေ့ပြန်ကြာလို့ရှိရင်စင်းလာပေးရမယ်လို့ကျွန်တော်ပြောတာဗျာမနေ့ပြန်မနေ့ဆိုတာနဲ့ကျွန်တော်စင်းလာပေးကြလိမ့်မယ်လူလို့ကုံသွားတဲ့ပတ်စံဟာဆုံးရှုံးသွားရလို့မခံစားရဘူးဗျာတသိန်းကုန်လို့ရှိရင်3သိန်းပြင်ရမယ်လို့စိတ်ခံစားချက်ရှိရပါတော့အဲအဲ့လိုမျိုးကျွန်တော်ပေါင်းနေတဲ့ငွေချင်းတွေကလည်းအဲဟိုဘယ်လိုပြောမလဲစီးပွားရေးလုပ်လို့ရှိရင်ကျတော့အဲပြန်ပြီးတော့လှူတင်တယ်ဘာညာပေါ့နော်သူတို့ကလည်းပြောတယ်ကျွန်တော်ကိုယ်တိုင်ကလည်းတသိန်းလှူလို့ရှိရင်3သိန်းပြင်ရမယ်လို့ခံစားရပါတော့အဲဆိုတော့ကျွန်တော်အလှူတန်းကိုလည်းလုပ်ဖြစ်တယ်ပြီးတော့ခုနကျွန်တော်ဝင်နှန်းခန်းတဲ့နေရာမှာလည်းသူများရေးဆိုလို့ရှိရင်ပုံမှန်ဆိုလို့ရှိရင်ကျွန်တော်အရွယ်ဆိုလို့ရှိရင်ဗျာဝင်နှန်းနှစ်ယောက်ခန်းလို့ရှိရင်အဲတယောက်ကသဘောတရား3သိန်းပြရင်နှစ်ယောက်ဆို6သိန်းကုန်မယ်လို့စဉ်းစားလိုက်မယ်အဲကျွန်တော်ကတော့ငွေတွေအဲ့လိုမစဉ်းစားဘူးဝင်နှန်းတယောက်ခန်းလို့သူကကိုယ်တက်10သိန်းရှာနိုင်လို့ရှိရင်နှစ်ယောက်ခန်းလို့ရှိရင်ကိုယ်တက်သိန်း20ရှာနိုင်မှာဗျာအဲကိုကအဲ့လိုမျိုးအိုင်ဒီယာရှိပြီးသားဗျာဆိုတော့ကျွန်တော်ဟောငွေလေးတွေအဲ့လိုအိုင်ဒီယာတွေရှိပြီးသားပေါ့လိုအပ်တဲ့လူတွေပေါ့နော်အခုဆိုရင်ကျွန်တော်ရက်ွက်ထဲမှာကာလီထီးပေးတယ်ဈေးထီးပေးတယ်လောလောဆယ်ကတော့ဒီနှစ်ထဲမှာလည်းကျွန်တော်အလက်90အလက်100လောက်ထပ်ပြီးတော့ပေးသွားမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဟိုရွာပေါ့နော်နေမှာကျွန်တော် rubber chain လုပ်နေရရှိရလေအဲ့ rubber chain လုပ်လို့ရှိရင်လည်းအဲ့ကနေဟိုကျွန်တော်အစည်းစားချင်းနေပြီးတော့အဲ့ကနေပတ်စံနေရလာလို့ရှိရင်လည်းအဲ့ရွာအနီးတစ်ဝိုက်မှာဟိုလမ်းကောင်းအောင်ပေါ့နော်လမ်းနေဆိုတိတ်မကောင်းဘူးဗျလမ်းကောင်းအောင်နေပြီးလို့ရှိရင်အဲ့နားမှာဟိုတောင်ပတ်လမ်းနေပါပေါ့နော်နည်းနည်းပါပါအဲ့လိုမျိုးဖောက်ပေးဖို့ပေါ့ကိုအိတ်ဆိုင်ပြီးဖောက်ပေးဖို့တော့စဉ်းစားရတယ်အဲ့ဒီမှာဆိုရင်ကျွန်တော်ဦးစိုးစိုးအားကြအောင်နော်အဲ့လိုမျိုးပေါ့ကိုဘယ်လိုပြောအဲ့လူတွေတန်းနေဆိုတော့လေကိုယ့်ရဲ့ image မြင်နေဗျာလူတယောက်ကသဘောတရားသိန်းတသောင်းလှူလိုက်ပြီဆိုတာနေဗျာသူ့ရဲ့အနေထားကိုလူတွေကသိရဗျာသိလားဒီလူဘယ်လောက်ချမ်းသာတယ်ဆိုတာသိရဗျာပြီးတော့ဒီလူရဲ့သိန်းတသောင်းလောက်စွန့်ကျဲနိုင်တဲ့လူရဲ့စိတ်နေစိတ်ထားကိုလူတွေကခံမှန်းလို့ရအဲ့အဲ့လိုမျိုးပေါ့နော်ကျွန်တော်အဲ့အဲ့တို့လည်းစွန့်ကျဲရကြိတ်တယ်ဗျာဂုံငယ်ရပါတော့တစ်ဖက်မှာဟုတ်ကျေးဇူးပါ